ကျွန်တော်တို့ပြည်နယ်ဝင်မှကြည်လေးကိုနှစ်လေးတဲ့ပုံမှုသိမ်းတိုက်ဆိုပြီးတော့ခမ380ကျင်းမှာဌာနချုပ်တပ်ခွဲမှုတာဝန်ထမ်းဆောင်ပါတယ်။ကျွန်တော်လူမျိုးပါတာအနေနဲ့ဗမာပုဒ်တာဖြစ်ပြီးတော့နေရာလိစာဖြစ်ပါတယ်။မြောက်ဦးခရိုင်ရဲစခန်းတိုက်ပွဲဖြစ်ပွားတဲ့အတွက်ကျွန်တော်တို့ခမ388တိုင်ရင်ကိုရောက်လာတဲ့အချိန်ဖိုးလာပြည်ပါဝင်ချုပ်သား9ဦးကကျွန်တော်တဲ့ခမ380တိုင်ရင်ပုံခွဲမှာထိန်းသိမ်းထားရှိခဲ့ပါတယ်။2024ခုနှစ်တလပိုင်း23ရက်နေ့မှာကျွန်တော်တို့ခမ389မှာကျွန်တော်စေကုသမှုခံယူတဲ့အချိန်ဒုတိယတန်းအောင်တဲ့ဘွဲအားကျွန်တော်တိုက်ရိုက်ဖို့ဤထံအာဂါမြင့်ထံတို့တည်င်းဖို့၍အချုပ်သား9ဦးကရှင်းလင်းရန်ညွှန်ကြားချက်ပေးလိုက်ပါတယ်။နောက်ဒီနေ့မနေ့တွင်ခရိုင်မှုပုံမှုဂျင်းမှုဤခမောင်စိုးရောက်ရှိလာပြီးတော့အချုပ်သား9ဦးကတတိကိစ္စကိုဆွေးနွေး၍ကျွန်တော်တို့၂ယောက်တမမှုမင်းမင်းထွန်းထံတို့တွားရောက်ခဲ့ပြီးအချုပ်သား9ဦးမှာဘုံသာထိမှန်၍တည်ဆုံးခဲ့ပြီဟုတည်င်းဖို့တင်ပြခဲ့ပါတယ်။